မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်နိုင်ကြပါစေ။ဒီနေ့ဇန်နဝါရီလ17ရက်နေ့အတွက်တနစ်တာအတွင်းဖြစ်ပေါ်ခဲ့တဲ့ထိပ်တန်းရောက်သတင်းတွေကိုပြောပြပေးတော့ပါမယ်။ဒီမှာညီမ။ပထမအဆုံးပြောပြပေးမယ့်သတင်းကတော့ DSTA မှာအရာရှိဇနီးတွေနဲ့ရဲမေတွေစစ်တင်တန်းတက်နေရပြီးတော့ရှမိုင်ကုန်းမှာလည်းနေစဉ်စစ်သားအလောင်းတွေကြိုနေရတဲ့တဲ့မှာပြည်ဦးလွန်မှာရှိတဲ့တမရော်နီးပညာတက္ကသိုလ် DSTA မှာစစ်တပ်အရာရှိတွေရဲ့ဇနီးတွေနဲ့ရဲမေတွေဟာစစ်တင်တန်းတက်နေရတယ်လို့သိရပါဗျ။မြောက်ပိုင်းညောင်မဟာမိတ်သုံးဘွဲ့ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေဟာပြည်ဦးလွန်နဲ့နီးကပ်လာပြီးတဲ့နောက်ပြည်ဦးလွန်မှာခံစစ်ဖြစ်နေတဲ့အာဏာသိမ်းစစ်တပ်ကစစ်တီအင်အားလုံလောက်စေဖို့အတွက်လက်ရှိတာဝန်ထမ်းဆောင်နေတဲ့စစ်သားတွေအပြင်ရဲမေတွေကိုပါစစ်တင်တန်းတက်ရောက်ဖို့အမိန့်စာထုတ်ပြန်ထားတယ်လို့မင်းမျိုးအထွေထွေတပိတ်အင်အားစုကရဲဘော်ဆော့ရှာက The Nation Voice ကိုပြောပါတယ်။မတက်ချင်တဲ့သူတွေကအပြစ်မှာအင်ငါနေတာနဲ့တခြားနေရာကိုပြောင်းရွှေ့တာမျိုးတွေရှိတယ်။မပြောင်းမရွှေ့နိုင်တဲ့သူတွေကတော့တင်တန်းတက်နေရပြီလို့သိရပါတယ်လို့ရဲဘော်ဆော့ရှာကပြောပါတယ်။လက်ရှိတင်တန်းတက်နေတဲ့ရဲမေအင်အားကဘလောက်ရှိတယ်ဆိုတာကိုမသိနိုင်ပဲစစ်တင်တန်းတက်ရောက်နေသူတွေဟာအောက်ခြေစစ်သည်တွေရဲ့ဇနီးတွေဖြစ်ပြီးတော့အခြားနေရာတွေကိုပြောင်းရွှေ့သွားသူတွေဟာအရာရှိတွေရဲ့ဇနီးတွေဖြစ်တယ်လို့သူကဆက်ပြောပါတယ်။ဒီလိုအခြေအနေတွေအပြင်ပြည်ဦးလွန်စစ်ဆေးရုံကနေတည်ဆုံသွားတဲ့စစ်သားအလောင်းတွေကိုမနက်ပိုင်းကနေနေ့လယ်ပိုင်းအချိန်ထိနေ့စဉ်တကြိုနေရပြီးတော့မွန်လွယ်ပိုင်းမှာသာတာမန်ပြည်သူတွေရဲ့အလောင်းတွေကိုတကြိုကိုစားထုတ်ထားတာရှိတယ်လို့လည်းသိရပါတယ်။သူတို့ခေါ်တာတော့ရှစ်မိုင်ကုန်းပေါ့ဗော။အဲ့ဒီမှာနေ့စဉ်10လောင်း15လောင်း8လောင်းလောက်တကြိုနေတော့ပြည်သူတွေကရိပ်မိတာပေါ့လို့ရဲဘော်ဆော့ရှာကထပ်မံပြောဆိုပါတယ်။မြောက်ပိုင်းကြီးနောင်မဟာမိတ်သုံးဘွဲ့ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်အာနာသိစ်စစ်တပ်ကအကြအဆုံးတွေများခဲ့တယ်လို့လက်နက်ချအလင်းဝင်သားတွေကလည်းထောင်ချီရှိနေခဲ့ပြီးဗိုလ်ချုပ်အစ်စ်တွေကဖမ်းဆီးခံရတဲ့အထိစစ်တပ်အင်အားအများအပြားဆုံးရှုံးနေတာပါ။အာနာသိစ်စစ်တပ်ကပြန်လည်သိမ်းပိုက်လိုက်ပြီးလို့ဝါဒဖြန့်နေတဲ့တန်ဖိုးကြီးရွာတပ်စခန်းကိုDNL ပူပေါင်းတက်တွေနဲ့အတူအပြည့်အဝထိ ंछ ုပ်ထားစေဖြစ်တယ်လို့မန္တလေး PDF ကရုပ်သက်မှတ်တမ်းနဲ့တကွာထုတ်ဖော်ပြသလာပါတယ်။ရှမ်းပြည်နယ်နောင်ချိုမြို့နယ်ကတံမိုးကျေးရွာမှာရှိတဲ့မန္တလေး PDF နဲ့ DNL ပူပေါင်းတက်တွေကိုအာဏာသိမ်းစစ်တပ်ကမောင်းထုတ်လိုက်ပြီးဆိုတဲ့ဝါဒဖြန့်မှုတွေအပေါ်မန္တလေး PDF ကရုပ်သက်မှတ်တမ်းနဲ့တကွာထုတ်ပြန်လာတာဖြစ်ပါတယ်။အဲဒီရုပ်သက်မှတ်တမ်းမှာတော့တံမိုးကျေးရွာတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာအူပေါင်းတက်တဲ့နဲ့အတူနယ်မြေရှင်းလင်းရေးတွေလှုပ်ဆောင်နေပြီးအာဏာသိမ်းစစ်တပ်ခြေကုပ်ယူထားတဲ့နယ်မြေတွေကိုတည်သူလွတ်မြောက်ရေးနယ်မြေတွေအဖြစ်တိုက်ခိုက်သိမ်းပိုက်သွားမယ်လို့အတည်ပြုထားပါတယ်။အခုအွန်လိုင်းပေါ်မှာစကနေမှသတင်းတွေဖြန့်ထားတာရှိတယ်။တမိုးနဲ့ကြောင်မဲလေးကနေမှကျွန်တော်တို့အဖွဲ့တွေကိုမောင်းထုတ်လိုက်နိုင်ပြီဆိုပြီးတော့ကြွေးကြော်ထားတာရှိတယ်။အကယ်၍အဲ့ဒါသာမှန်တယ်လို့သူတို့ဘက်ကခန့်ခိုင်မှမှယက်တည်နိုင်တယ်ဆိုရင်တော့ကျွန်တော်တို့ရှိတဲ့ဘက်တံပိုးကြီးရွာရှိတဲ့ဘက်ကပေါ့အချိန်မရွေးလာရောက်နိုင်တယ်လို့မန္တလေး PDF ရဲ့ရဲဘော်တအူးကအဆိုပါရုပ်သံမှတ်တမ်းထဲမှာပြောဆိုထားပါတယ်တံပိုးကြီးရွာစစ်အခြေစိုက်တပ်စခန်းဟာပြီးခဲ့တဲ့ဇန်နဝါရီ3ရက်မနေ့ပိုင်းမှာမန္တလေး PDF နဲ့ TNL ပူးပေါင်းတပ်တွေရဲ့လက်ချက်ကြောင့်အာဏာသိမ်းစစ်တပ်ကလက်လွတ်ဆုံးရှုံးထားရတာဖြစ်ပါတယ်ဒါအပြင်တံပိုးကြီးရွာဘက်ကဇန်နဝါရီ3ရက်နေ့နေ့လယ်ပိုင်းမှာတပ်ခုပို့လိုက်တဲ့အာဏာသိမ်းစစ်တပ်အဖွဲ့ဝင်တွေဟာလည်းကြားဖြတ်တိုက်ခိုက်ခံရတဲ့အတွက်ထိခိုက်သေးဆုံးမှုတွေများခဲ့တယ်လို့လက်နက်ခဲရန်အများအပြားကိုလည်းပူပေါင်းတပ်တွေဘက်ကတင်စီရရှိခဲ့ပါတယ်။တံပိုးကြီးဝါတပ်စခန်းဟာစစ်တပ်ကတော်တွေတရှိရာပြည်ဦးလွန်နဲ့15မိုင်ခန့်အကွာတရှိနေပြီးတော့ဗျူဟာမြောက်စစ်စခန်းတစ်ခုဖြစ်တယ်လို့မန္တလေးတိုင်းအတွင်းစစ်စီရေးတွေတိုးမြင့်လှုပ်ဆောင်နိုင်မှုအခြေအနေကောင်းနေပိုင်ဆိုင်ခဲ့ပြီးဖြစ်တယ်လို့မန္တလေး PDF ကဇန်နဝါရီ4ရက်မှာအတည်ပြုထားပါတယ်။ကမ်ဘလူမျိုးနယ်ကအာနာသိစတက်နယ်ပြူစောတိစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတိုက်ပွဲအတွင်းအာနာသိစတက်အဖွဲ့ဝင်25ဦးသေဆုံးခဲ့ပါတယ်။စကိုင်းတိုင်းကမ်ဘလူမျိုးနယ်ကအာနာသိစတက်နယ်ပြူစောတိစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီကနေ့ဇန်နဝါရီ17ရက်နေ့နေ့လယ်ပိုင်းမှာသတင်းထုတ်ပြန်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းအာနာသိစတက်အဖွဲ့ဝင်25ဦးသေဆုံးခဲ့တယ်လို့အတည်ပြုထားပါတယ်။ကမ်ဘလူမျိုးနယ်တင်ငုံကြီးရွာမှာကမ်ဘလူမျိုးနယ်တင်ငုံကြီးရွာမှာအခြေပြုနေထိုင်နေတဲ့အာနာသိစစ်တပ်နဲ့ပြူစောတိစခန်းကိုအမတ်တစ်စစ်တေတာကမ်ဘလူခရိုင်ကိုကဲရီရဲ့ဦးဆောင်မှုနဲ့ကမ်ဘလူခရိုင်ပါကာဖာလှုပ်ရှားတပ်ဖွဲ့တွေနဲ့မြို့နယ်ရဲကြီးပါကာဖာတွေကတိုက်ခိုက်သိမ်းပိုက်ခဲ့တာလို့ဆိုပါတယ်အာနာသိစစ်တပ်စီကကာပိုင်တနက်ရှစ်လဲဂျီသရီတနက်တလဲရှုကန်း၅လက်အပအဝင်ကြီးငယ်ခဲရန်တွေကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အခု
ုနောက်ဆုံးပြောပြပေးမယ့်သတင်းကတော့ခင်ဦးမျိုးနယ်မှာစစ်ကြောင်းထူးနေတဲ့အာဏာသိမ်းစစ်တပ်အဖွဲ့ဝင်တွေကိုတိုက်ခိုက်ခဲ့တဲ့သတင်းမှာစကိုင်းတိုင်းခင်ဦးမျိုးဘော်ကနေအနောက်ဘက်ခြံကြီးရွာတွေကိုစစ်ကြောင်းထူးလာတဲ့အာဏာသိမ်းစစ်တပ်အဖွဲ့ဝင်တွေကိုမဟာမိတ်တွေနဲ့အတူတိုက်ခိုက်ခဲ့တယ်လို့ခင်ဦး Special Force Organization ကဒီကနေ့ဇန်နဝါရီ17ရက်မှာသတင်းထုတ်ပြန်ထားပါတယ်အပြန်အလှန်ပြစ်ခတ်မှုအတွင်းအာဏာသိမ်းစစ်တပ်အဖွဲ့ဝင်အများအပြားထိခိုက်သေဆုံးခဲ့ပြီးဒရုန်းနဲ့ကျဲချခဲ့တာကြောင့်အာဏာသိမ်းစစ်တပ်အဖွဲ့ဝင်၄ဦးသေဆုံးတာကိုမျက်မြင်တွေ့ခဲ့ရတာဆယ်ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။မနေ့ကဇန်နဝါရီ10ရက်နေ့လယ်12နာရီခွဲဝန်းကျင်မှာခြေကျစစ်ကြောင်းထိုးလာတဲ့အာဏာသိမ်းစစ်တပ်အဖွဲ့ဝင်80ကျော်လောက်ကိုအင်တိုင်းကြီးကြီးကအရောက်တဲစုကြီးကနဲ့ပြင်ထောင်ပြူရအကြမ်းမှာတော်လိုင်းကြီးတပ်ဖွဲ့တွေကကြိုတင်ဆောင်ဆိုင်ပြီးတိုက်ခတ်ခဲ့တာလို့သိရပါတယ်။နှစ်ဖက်အပြန်အလှန်တနားရီခန့်ပစ်ခတ်ခဲ့ကြပြီးတိုက်ပွဲဖြစ်နေချိန်မှာတီတုကကွေးရဲဘော်တွေကဒရုန်းအကြီးနှစ်စီးအသေးနှစ်စီးစုစုပေါင်းဒရုန်းလေးစီးနဲ့ဘုံးစနှလုံးအထိပြစ်မှတ်အတိအကျပြစ်ချနိုင်ခဲ့တယ်လို့ဆိုပါတယ်အထိနာသွားခဲ့တဲ့အာနာသိစစ်တပ်ဟာဒီကနေ့ဇန်နဝါရီ17ရက်နေ့မှာပြင်ထောင်ပြူရကနေအထွက်ပြနေတာကြောင့်ရေဦးခင်ဦးကာလန်ပိုင်းနဲ့မုံလှမြင်တောင်ညောင်ကြီးပင်စုကာလန်ပိုင်းတို့ကိုယာယီပိတ်ထားမှာဖြစ်တယ်လို့ခင်ဦး Special Force Organization ကသတင်းထုတ်ပြန်ထားပါတယ်နာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Five စာနေ့စဉ်သတင်းနဲ့သတင်းဆောင်ပါတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမှာဝင်ရောက်ကြည့်ရှုနားဆင်အားပေးနိုင်ကြပါတယ်ရှင်။